ပရိသတ်များအားလုံးကိုကျမတို့ရဲ့ channel မှာပြန်လည်ជួសជុលလိုက်ပါတယ်ရှင်။ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံပြင်လေးကတော့အေးအေးကြိုက်တဲ့မွေမဆော်တဲ့ပုံပြင်လေးပဲဖြစ်ပါတယ်။ကျမကတော့အစီအစဉ်တင်ဆက်သူဆိုပြီးပါ။အမလေးပြန်မှန်းလိုက်တာငါအတော်လေးကိုပြန်မှန်းသွားခဲ့တာပဲ။ချွေးတွေကလည်းအတော်လေးထွက်နေပြီ။အဲကွန် remote ကဘယ်လိုရောက်နေတာလဲ။ဒီလောကကြီးမှာနေထိုင်ကြတဲ့လူသားတွေကတော့ဒီလောက်ထိရာသီဥတုပူနေလို့ရှင်ဘယ်လိုနေထိုင်ကြလဲမသိပါဘူးအမလေးတော်သေးရပေါ့အခုအဲကွန်လေးဖွင့်လိုက်တော့မှပဲတတော်လေးနေသာထိုင်သာရှိသွားတော့တယ်ဒီအချိန်မှာပဲရူပါလီရဲ့ရခမဖြစ်သူစံတိုးရှောက်လာခဲ့ပါတယ်ကဲမွေးပြင်းမကြီးရေအဲမဟုတ်ပါဘူးငါပြောချင်တဲ့သဘောကနင်းဒီမှာဘာလုပ်နေရလဲအလုပ်တွေကအများကြီးပဲလုပ်ရအောင်မယ်လေအဲကွန်ဖွင့်ပြီးတော့အေးအေးဆေးဆေးလာထိုင်နေရဟုတ်လားအမေဒီပုံစံအတိုင်းဆိုလို့ရှင်တော့ကျမပင်ပန်းပြီးတော့တည်သွားလိမ့်မယ်အပြင်မှာတတော်လေးကိုပူတယ်အခုအဲကွန်ဖွင့်ထားမှနည်းနည်းလေးအေးချမ်းသွားတာနင်အေးအေးထံကိုအလောက်တောင်မှကြိုက်နေလို့ရှင်တော့တရက်ကြရင်တော့နေမကောင်းဖြစ်လိမ့်မယ်နော်ငါပြောတာနားလေလားအမေကျမအဲကွန်ဖွင့်ထားတာကိုအမေဒီလောက်တောင်မှသဘောမကျဘူးဆိုလို့ရှင်တော့တခြားအခန်းတစ်ခန်းမှာပဲသွားပြီးတော့ထိုင်နေလိုက်ပါလားအော်ဒုက္ခပါပဲနေရဘလို့မင်းကလေးမျိုးလေသူမျိုးတွေအားလုံးကစောင်းရသည်ဆိုလို့ရှင်တော့အပူပေးဇက်ကိုဖွင့်ကြတာအေးတယ်ဆိုပြီးနေရတော့ဒီလောက်ကြာမှရာသီဥတုအေးနေတာတော့မှအဲကွန်ကဖွင့်ထားသေးတယ်ယူများယူနေပြီလားမသိပါဘူးအဲ့ဒီအချိန်မှာပဲရဂျတ်ရောက်လာခဲ့ပါတယ်သူရောက်လာပြီးနောက်မှာတော့နှာရည်အဆက်မပြတ်ချီနေခဲ့ပါတယ်အမလီရူပါလိရေဂျာဘာလဲမင်းဘာတွေလှုပ်ထားတာလဲဒီလောက်ကြာမှအပြင်မှာရာသီဥတုအေးနေရကိုမင်းကအဲကွန်ဖွင့်ပြီးတော့ထိုင်နေသေးတယ်ဟုတ်လားရူပါလိငါတော်တော်လေးကိုအေးနေပြီအမြန်ဆုံးအဲကွန်ကိုပိတ်လိုက်စမ်းပါနေငါတို့အားလုံးကိုတပ်ပစ်ပြီးတော့မှပဲအေးဆေးဆေးနေတော့မှလားတကယ်မှာတော့သူမကမွေးတကောင်ပါလူဟန်ဆောင်လို့ရတဲ့အရာကိုအစွမ်းထက်တဲ့မွေမတကောင်ပဲဖြစ်ပါတယ်။သူမကတော့မွေလောကကနေပြီးတော့လူလောကကိုခဏတာအတွက်လာလဲခဲ့တာပါ။တကယ်မှာတော့သူကရဂျတ်ဆိုတဲ့ကောင်လေးတယောက်နဲ့တွေ့သွားခဲ့ပါတယ်။နှစ်ယောက်စလုံးကလည်းတယောက်ကိုတယောက်သဘောကျနှစ်သက်သွားခဲ့တဲ့အခါမှာတော့နှစ်ယောက်စလုံးကလည်းလက်ထပ်ခဲ့ကြပါတယ်။မွေတိုင်းပြည်ကတော့လူတိုင်းပြည်လိုမဟုတ်ဘဲနဲ့တတော်လေးအေးချမ်းပါတယ်။သူတို့ကရာသီဥတုကိုခံနိုင်အစွမ်းကလည်းလူသားတွေနဲ့မတူပါဘူး။အဲ့ဒီအတွက်ရူပါလိတီကိုရောက်လာတဲ့အချိန်မှာတတော်လေးကိုအဆင်မပြေဖြစ်နေခဲ့ပါတယ်။ဒီအတွက်ကြောင့်မို့လို့သူမကနွေရသီတာမကဆောင်းရသည်ဆိုလို့ရှင်လဲအဲကွန်ကိုတော့ဖွင့်ထားလေးရှိပါတယ်။ဆန်တိုရှ်နဲ့ရချက်တိုးနှစ်ယောက်စလုံးကရူပါလိမွေမတကောင်ဆိုတာကိုသိကြပါတယ်။ဒါပေမဲ့လည်းသူမကိုတော့လူသားတယောက်လိုမျိုးပဲအရန်ချစ်ပြီးတော့သဘောကျကြပါတယ်။သူတို့ကတော့အင်ကိုရောက်လာတဲ့ချွေးမလေးကမွေတကောင်ဆိုတာကိုစိတ်တောင်မှမဝင်စားပါဘူး။အခုအချိန်ကစပြီးရူပါလိကသူတို့ရဲ့မိသားစုဝင်ဖြစ်တယ်လို့ပဲသတ်မှတ်ခဲ့ကြပါတယ်။ကျမတော့ရူပါလီသူမရဲ့အခန်းထဲမှာထိုင်နေခဲ့တဲ့အချိန်သူမရဲ့လက်ပေါ်မှာအပြရောင်အကွက်တွေပေါ်ပေါက်လာခဲ့ပါတယ်။ဒီနောက်မှာတော့သူမရဲ့ပုံမှန်အသွင်ပြင်ဖြစ်တဲ့မွေမတကောင်အဖြစ်ကိုပြောင်းလဲသွားခဲ့ပါတယ်။အိုဖျားသခင်ဒုက္ခပါပဲ။ကျမရဲ့လက်မှာဒီအပြအကွက်တွေကဘလို့ဖြစ်ပြီးပေါ်လာရတာလဲ။ဟဲချွေးမလေးနင်ရဲ့လက်မှာဘာဖြစ်လို့ဒီအပြရောင်အကွက်တွေပေါ်လာခဲ့ရတာလဲ။ဘာဖြစ်တာလဲ။မသိတော့ပါဘူးအမေရဲ့ကျမကိုယ်တိုင်လည်းဒါတွေကဘလို့ပေါ်လာတာလဲဆိုတာကိုမသိတော့ဘူး။ပြီးတော့နည်းနည်းလေးထူးဆန်းတယ်လို့တော့ခံစားရတယ်။ကဲလာချွေးမလေးရေဒါဆိုရင်တော့နေငါနဲ့အတူတူလိုက်လာခဲ့ဆရာဝန်ရှိကငါတို့တော့ပြကြတာပေါ့သူကငါတို့အတွက်မိသားစုဆရာဝန်တယောက်လေငါတို့အိမ်မှာဘယ်သူပဲနေမကောင်းဖြစ်ဖြစ်သူ့ကိုပဲခေါ်ကြတာသူအကောင်ဆုံးဆေးတွေပေးလိုက်မယ်အာမဟုတ်သေးပါဘူးအမေရေကျမဆရာဝန်ရှိမသွားခြင်းဘူးအဲ့ဒီဆရာဝန်ကကျမကိုဆေးနဲ့ထိုးလိုက်မယ်ဒီလူပြည်မှာရှိတဲ့ဆရာဝန်တွေကတတော်လေးကိုတနာကျင်တာစိတ်ကင်းမဲ့ကြတာပဲမဖြစ်သေးပါဘူးကျမဆရာဝန်ရှိကိုလုံးဝမသွားဘူးကျမလိုရှင်းလိုက်ထားလိုက်မယ်ဒါဆိုရင်တော့ခဏနေသူ့ဟာသူပြန်ပြီးတော့တတသွားလိုက်မယ်နဲ့တူတယ်တကယ်မှာတော့ရူပါလီကဆန်တိုရှ်အတွက်တူးသီးတော့ချွေးမလေးပဲဖြစ်ပါတယ်အဲ့ဒါကြောင့်ယခမဖြစ်တော့ကချွေးမလေးကိုဘလောက်ပဲစူပူချိန်မောင်းနေပါစေအလောက်အထိချစ်ပါတယ်ဆရာဝန်ဆိုတဲ့အတန်းကိုကြားခဲ့ရတဲ့အချိန်မှာရူပါလီကလည်းကြောက်လန့်သွားခဲ့ပါတယ်ဒီနောက်မှာတော့ရူပါလီကလည်းသူမရဲ့လူသားပုံစံအသွင်ပြင်ကိုပြန်လဲပြောင်းလဲခဲ့လိုက်ပါတယ်ခဏနေတော့သူမရဲ့ခန္ဓာကိုယ်တစ်ခုလုံးပူလာသလိုမျိုးခံစားလာရပြီးတော့ဖြားနေသလိုပါဖြစ်လာခဲ့ပါတယ်။ဒါကြောင့်သူမခဏလေးအနားယူမယ်ဆိုပြီးတော့အိမ်ရောက်ပေါ်မှာလှဲနေလိုက်ပါတယ်။အချိန်အတော်လေးကြာတဲ့အထီးရူပါလီကတော့သူမရဲ့အခန်းထဲကနေအပြင်ကိုထွက်မလာခဲ့ပါဘူး။ဒီအချိန်မှာဆန်တိုရှ်ကလည်းပြောခဲ့ပါတယ်။ငါ့ရဲ့ချွေးမလေးဘာဖြစ်သွားတာလဲ။ညစာချက်ပြုတ်ဖို့တော့အချိန်ကားတော်မှရောက်နေပြီ။သူကိုယ်ထိအခန်းထဲကနေပြီးတော့ထွက်မလာသေးဘူး။ယခုမှဖြစ်သူကတော့ရူပါလီရဲ့အခန်းတကားကိုအချိန်ကြာကြီးခေါင်နေခဲ့ပေမဲ့အထဲကနေဘာအတန်မှပြန်ပြီးတော့မကြားခဲ့ရပါဘူး။ဒီလိုနဲ့အချိန်ခဏကြာသွားတဲ့အခါမှာရဂျက်ကလည်းရုံးကနေအိမ်ကိုပြန်ရောက်လာခဲ့ပါတယ်။ရဂျက်ကသူ့ရဲ့အမေကိုမေးခဲ့ပါတယ်။ဘာဖြစ်ကြလဲအမေရဲ့။ဒီအချိန်မှာတော့ဆန်တိုရှ်ကလည်းသူ့သားလေးကိုပြောပြလိုက်ပါတယ်။သူ့အမေရဲ့စကားကိုကြားခဲ့ရတဲ့အချိန်မှာရဂျက်ကရူပါလီကိုအတန်ပေးပြီးတော့တကားကိုလည်းအချိန်ချင်းထုခဲ့ပါတယ်။
Rupali garo, a tegani, Jaka long wama puin ke babu. Rupali, balonia, Rupali, a tema, Jaka puili. A tain a dole jari a tea, Rupali ga, Jakam puila, kere a temaro, Rajatka, a can jagago, topia like bari. Do a table went to our kere a tema drink yaraga, Rupali ga, a canema, milani ke bari. Arane a dudu, do my canago, Jaku longale, isani ke bari. Dow drink yare tema, Rajatka, do mago mians on seyongo, called all kebi bari. Siawengale, Rupali goes to Sibido, a tain canada, doare, a temaro, I see you a canegani if you go to a la kebari. Birane, Rajat Ness, and Toshtonios Longo Lepio Kebari. Dima Amae, Amae Trimaliga, the Lodam, Bima Yadi Udu, any day, Tamarama, Irene. E carried Sato Drigo, Miaji, Sato like the Bombs and Babe. Bido, Tukana Gogale, eat a drilong any da soro. Eco canema, but tang, go lonely, Piame. Arajan, do yet, we regard Janko, E. Ketuakea. Daga, do joy the gate a day. Jan and the Amyara gates out of Kube. Do canago, Bianbido, and we trade on, low bebo, dwello a day. Do ye canago, a bojan, piane, and we trade la auntie, denaro, Josa, anybody. Yamagam chain of Pama Lumiabu. Denaroga, gowns on Josa, we do go, a poo bay, maybe may, may tame up Yambi, the dia lamales, or go to my pure japu. See, I went ye, Titulumio, good daba. Never may, to my trimali go, mian, so nipian gound on, low bebano. Hoke, hoke, denaroga, nebido, gowns on Josa, anybody. Rajat Ness and Toshtonios Longaro, the Yellow Palma Samata Bene, Rupali Nama, be tiny Kejabari. See, I went regale, Rupali go, swan go, say good up in a Kejabido. We does with Rico, no car, say Macom Shipido. To my address, so down be in a Kejabari. See, I went re, say good up mune. We does with re, so down mitari down. Nasalina, I told one carrier, Tema, Rupali ga, say, oh, my bed, the Pian Lela Kebari. The Tema, to my, your library. Tablo Pidale, Tamablo Pibido, Sayongo Yoni Kiarale. Opia the King, Jokawabe, Siawendri Yola Bido, Tamago, Sito and a Tojaro Malamati Buno. A Zapaita Zamba, Trimali, and Niali, Pokiali, Shampiore, Pari Pioni, Maomatibu. Ne Palm of Chifu, Hobila. Ne Dine Palm of Pita, Gangaone, Mapa. A cool, the Dolly, the Talaris, Ragale, and Haronio, Sayongo, Colalo, Alaudama, Tata La Kera. Maholo Shino, Nim Pari Pimales, Ramatri, as Yabe. Ne longer than near Garonga, near Ladri, Diam Pietuare, so be your Pia Kerim Hola. Araga, Tama, Pianet, or Kerish, Yarim Hopu. Ne canagorema, she did three regards, Janko, E. Kenilo, so be your Pia Kerish, Yaribe. The Lauti, Pinia, Mamma Divin, Ekuam, a bait simple point hardy. A cool nale villa. Naru Alonga, Sanga, di Zimarama, Neo Ekon Pibi Menebane, so Palut Law down Damian, Yaralis, right down regularly. How dare Rubali, Naru Alonga, me, Yan Tijarili. May do a soelo, may do a saibulo, disagari along with Pioni Tarabo. Dajang Sanga di Zima, Ekon Pimbi, your money barnes, or a case are go like Pioni Ara. Mayaro, a machia to repa, baby yo. Maro Pior is a cow, pay Roman Hamatambu, loaded out by Lonely. Jacoma Pitone, your tapitoga, the loud down Pioni Gare, Tamaro, Rubali Gale, to Margaret, Pietri, Mari Alungo, the Bobo Nale, to Ake Barore. Dina Maro, Dugale, Nayo Salongo, low Tibi, down my library. Pirane, Pioke Badi. Tabame, Tamale, Blue Loya Male, Tamai Kanako, Mier and Punida, Alauti Punida Kajaro, Pima Palauti Eles, Rago, Kansalo Miabu. Pido, Amiro Alongale, Tizarabe, Mui Time Piga, Palautama, Elitale. The Tamabe, Rubali, Pogin, and Mikin, only out Salongale, Sayango Yala Kejabari. The Namara, Mui Time Piga Yala, and Mibana Basalonga, Rubaligo, Luda, the Yabonsa, a time, Mier, a trap to Lobby Kebari. A cousin Rupali Gale, Sanga di Goyo, Nuya di Goyo, Kansa Tatwa Kebabi. Tumaya di Udu Alongo, Luda di Alumio, Kansa Tatwa Kere, Tamaro, Midasu, and Dri Alone at you, if you're shrinking time to a kebari. Now Tatis Sabi, Dome Bomia Ligaro, Muisaya Sore Bomia Babe Kebari. Yojara Garo, Lassa Tejin, Sore Migo, Say Tema, Dowla, Olu, Mimu Libi, Soeno. A Piwamachin, Lassa Tejin, and Lugo, Lassamachi Amachin. You a jet, my pee one machine, bear or ma, name me, hojo babu. Deep on me a legato, a coolum your way, Sana Shira, and Pian Lelu Yarim, we might come yet down with Pipari. Duga, let's our table to a bamaso low double, some chatari to diaba. Dagaro, gong lady on it, sardine kebari. Dig only in the makar of Vishal Pipari. Dali Vishali, a mea lowly, down to ya ome mahopula, namaja buladine. Ame, Dugaro, near and coolum you now Johnny Abe. จนอจั่วกูเวอี้ยนซอมมะเนสซาเปลี่ยนเส้นไปไล่ป่าတော့ตู่ส่องนี่โลชินเนาะจนอแลนอกจั่วตั๋วเลยเมอเมจนอแลยောက်ละบาบีจนอตั๋วแลจะคาเรเปมะเนสซาเปลี่ยนไปไล่ป่าတော့แกดาซอยเปียวซะมาอ๋อเมจ้าวมาอเส้นเปียละอเส้นเปียบาเรอโกเยจนอก็บะลุมซูตะไล่ส่องนี่เนี่ยปะตัดไปยอเลด่านี่เนี่ยปัญญาเยกูอยู่ชะราเวลิ
เอ้ยบ่าวบีงาโลกก็တော့ซีบัวไอ้ตะมาริซีบัวไอ้เนี่ยปัดตัดပြီးတော့ဘွေးရတယ်ပြီးတော့အခုဘာမှအလုပ်လုပ်နေတယ်အေးစေးပဲငါတို့လည်းစီးပွားရေးသမားတွေကမွေးမှာအတောင်ပံဘယ်နှချောင်းပါပြီးတော့မွေးပါမှာဂျိုးဘယ်နှခုပါလဲဆိုတာကိုတော့မသိကြဘူးလေဒီလိုနဲ့အားလုံးကလည်းရီမောပျော်ရွှင်နေခဲ့ကြပါတယ်မင်္ဂလာစီမာတော့တားနှစ်ယောက်ရှိပါတယ်တားအကြီးဖြစ်သူဗီဂရမ်ကတော့ဘန်မအရာရှိတယောက်ပါတားငယ်ဖြစ်သူဗီရှာလ်ကတော့အခုမှကြောင်းတက်နေတော့ပါပဲဗီရှာလ်ကတော့တလိမ့်ဆန်တွေအကြောင်းကိုလေ့လာရတာတင်ယူရတာကိုအတော်လေးသဘောကျနှစ်သက်ပါတယ်သူမကရှေ့ဆက်ပြီးတော့တလိမ့်ဆန်တွေနဲ့ပတ်သက်ပြီးလေ့လာစူးစမ်းတဲ့သိပ္ပံပညာရှင်တယောက်ဖြစ်ချင်နေခဲ့ပါတယ်တရမှာတော့သူចောင်းသွားဖို့အကြွားထွက်လာတဲ့ချိန်လမ်းမှာမွေးစရာတယောက်ကိုတွေ့ခဲ့ရပါတယ်။သူကမွေးတကောင်နဲ့အတူတူကောက်ကွက်အစမ်းတွေကိုတင်ဆက်ပြသနေခဲ့ပါတယ်။ဒီမွေးကိုတွေ့ခဲ့ရတဲ့အချိန်မှာတော့ဗီရှာလ်ကလည်းမွေးစရာကိုပြောခဲ့ပါတယ်။ခမည်းကတော့နာဆာနာဆာကိုအတူတူခေါ်ပြီးတော့ရှောက်သွားနေရပဲ။ဘာပြောရဲမင်းဘာလို့ပြောလိုက်တာလဲနာဆာနာဆာကဘာကြီးလဲ။ဩခမည်းအခုဒီမွေးနဲ့အတူတူရှောက်သွားနေရမလား။ဒီမွေးရဲ့သိပ္ပံနာမည်ကနာဆာနာဆာလို့ခေါ်တယ်။တော်သေးရပေါ့ခမရသူ့ရဲ့အဆွဲတွေကိုချိုးထားလိုက်လို့မဟုတ်လို့ကတော့ရေတောက်ဖို့အချိန်တောင်ရလိုက်မှာမဟုတ်ဘူးသူ့ရဲ့အစိတ်ကအရန်ကိုပြင်းလို့နဲ့မင်းကတော့သူနဲ့ပတ်သက်ပြီးတော်တော်လေးကိုသိရပဲဟုတ်လားဟုတ်တယ်ကျွန်တော်သူနဲ့ပတ်သက်ပြီးသိတဲ့အရာတွေအများကြီးပဲရှိတယ်မဟုတ်ပါဘူးတာလေးရဲ့မင်းသူနဲ့ပတ်သက်ပြီးအရာအားလုံးကိုတော့ဘယ်လုံးမှမသိနိုင်ဘူးသူနဲ့ပတ်သက်ပြီးသိဖို့အတွက်အရာတွေအများကြီးရှိသေးတယ်တချို့အရာတွေကိုတော့မင်းစဉ်းစားကြည့်မိမှာတော့မဟုတ်ဘူးဒီလိုပြောပြီးနောက်မှာတော့မွေးဆရာကြီးကလည်းမွေနဲ့သူ့ရဲ့ပစ္စည်းတွေအားလုံးကိုတင်ပြီးတော့နေရာကနေထွက်သွားခဲ့ပါတယ်။မွေဆရာကြီးရဲ့စကားကိုနားထောင်ပြီးနောက်မှာတော့ဖီရှာလ်ကလည်းအံ့အားသင့်နေခဲ့ပါတယ်။ပြီးတော့လည်းသူမွေတွေနဲ့ပတ်သက်ပြီးမသိတဲ့အကြောင်းအရာကဘာများလဲဆိုပြီးတော့စဉ်းစားနေခဲ့ပါတယ်။ဒီနောက်သူကလည်းအကြောင်းကိုရောက်သွားတဲ့အခါမှာတော့စာကြည့်တိုက်ကိုချက်ချင်းသွားပြီးတော့မွေအကြောင်းတွေကိုဆက်ပြီးဖတ်နေခဲ့ပါတယ်။စာအုပ်ထဲမှာတော့သူပထမကမသိခဲ့တဲ့အကြောင်းအရာတွေတစ်ခုမှမပါခဲ့ပါဘူး။စာအုပ်ထဲမှာဖတ်လိုက်တဲ့အကြောင်းအရာတွေအကုန်လုံးကိုတော့သူသိပြီးသားပါပဲ။ဗီရှာလ်ရဲ့စိတ်ထဲမှာတော့မွေးစရာကြီးပြောထားတဲ့စကားကိုပဲအချိန်ချင်းကြားယောင်နေခဲ့မိပါတယ်။နောက်နေ့ရောက်သွားတဲ့အချိန်မှာတော့သူကမွေးစရာကြီးရှိခဲ့တဲ့နေရာကိုပြန်သွားခဲ့ပါတယ်ဒီနောက်မှာတော့တော်သေးရပါဆရာကြီးရဲ့ကျွန်တော်ဆရာကြီးကိုလိုက်ရှာနေရနေရာနဲ့နေပြီ။ဟုတ်လားမင်းကောင်လိုက်ရှာနေရဲ့ဒါပေမဲ့ငါစီကနေဘာများလို့ကျန်လို့မင်းကောင်လိုက်ရှာနေရတာလဲ။ဆရာကြီးပဲမနေ့ကကျွန်တော်ကိုပြောခဲ့တာလေကျွန်တော်မသိသေးတဲ့အရာတွေအများကြီးရှိတယ်ဆိုဒီမွေးနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့ဒါတွေအကုန်လုံးကိုသိချင်လို့ဒီကိုရောက်လာခဲ့တာပါ။ဒါဆိုရင်ကျွန်တော်ကိုပြောပြတော့နော်ကောင်းပြီသားလေးရေမင်းကမွေရင်းနဲ့ပတ်သက်ပြီးအရာအားလုံးကိုသိချင်တယ်ဆိုရင်တော့ငါနဲ့အတူတူလိုက်လာခဲ့ငါ့ရဲ့အိမ်ကိုသွားကြတာပေါ့ဒီလိုနဲ့မွေဆရာကြီးကလည်းဗီရှာလ်ကိုသူနဲ့အတူတူတောင်းအုပ်ထဲမှာရှိရဲ့သူရဲ့အိမ်ကိုခေါ်သွားခဲ့ပါတယ်သူရဲ့အိမ်အရှေ့မှာတော့အိုးအကြီးကြီးတွေရှိနေခဲ့ပါတယ်အိမ်ထဲကိုဝင်သွားခဲ့တဲ့အချိန်မှာတော့ဗီရှာလ်ကမေးလိုက်ပါတယ်ဆရာကြီးအပြင်မှာရှိတဲ့မြေအိုးတွေထဲမှာဘာတွေထည့်ထားတာလဲအဲ့ဒီမြေအိုးတွေထဲမှာမွေတွေမွေမတွေကိုထည့်ထားတာအိုးဖျားသခင်ဒါဆိုရင်တော့အများကြီးပဲပေါ့ဟုတ်တယ်ဒီမွေရီမွေမတွေကိုတော့ငါဘာမှလုပ်လို့မရဘူးငါကြွအတော့မဝင်ဘူးလေဒါဆိုရင်တော့ဆရာကြီးလိုချင်ပြီးတော့တို့ရှိကမရနိုင်တဲ့အရာကဘာများလဲပြောပြမယ်ပြောပြမယ်မင်းသိချင်တဲ့အရာတွေအားလုံးကိုပြောပြမယ်ဒါပေမဲ့အရင်ဆုံးမင်းငါစမ်းသက်တာကိုတော့ခံရလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ပြောပါရပါတယ်အခုဒီထက်ရနေပြီးတော့မွေတကောင်ကိုငါအပြင်ဝင်ထုတ်လိုက်မယ်တတိကတော့ရောင်းထားရမယ်နော်ဒီမွေကအတော်လေးကိုအစိုက်ပြင်းတဲ့မွေတကောင်ပဲမင်းအဲ့ဒီမွေကိုကင်ပြီးတော့အိုးရဲပြန်ထည့်ရမယ်အော်ဒါကတိတ်ပြီးတော့ကြီးကျယ်တဲ့ကိစ္စလည်းမဟုတ်ပါဘူးကျွန်တော်အရန်ကိုအစိပ်ပြင်းတဲ့မွေတွေကိုကင်ပူးပါတယ်ပြီးတော့အဲ့ဒီမွေတွေကိုလည်းကျွန်တော်သူတည်တနာလုပ်ခဲ့သေးတယ်ကောင်းပါပြီဒါဆိုလို့ရှိရင်တော့မင်းဒါကိုလုပ်ကြည့်လိုက်လေဒီလိုပြောပြီးနောက်မှာတော့မွေဆရာကြီးကလည်းမြေအိုးတစ်လုံးရဲ့အဖုံးကိုဖွင့်လိုက်ပါတယ်ဒီအချိန်မှာမြေအိုးတွေကနေအရန်ကိုကြောက်စရာကောင်းပြီးအစိပ်ပြင်းတဲ့မွေတကောင်ထွက်လာခဲ့ပါတယ်သူကအပြေကိုရောက်လာတဲ့အချိန်မှာပဲဗီရှာလ်ကိုပေါက်ဖို့အတွက်ပြေးလာခဲ့ပါတယ်ဗီရှာလ်ကတော့အချိန်မီပဲဒုတိယဆောင်ကိုကောက်ကင်လိုက်ပါတယ်အချိန်အကြာကြီးမွေကိုသူထိန်ချုပ်ဖို့အတွက်ကြိုးစားခဲ့ပါတယ်။အချိန်အတော်ကြာသူထိန်ချုပ်ပြီးသွားတဲ့အချိန်မှာတော့မွေကိုမြေအိုးထဲမှာပြန်ထည့်လိုက်ပါတယ်။မင်းဘလို့ထင်လဲ။ဇနားရှိတိုင်းပြောင်းလဲလို့ရတဲ့မွေတကောင်ကဒီလောက်တောင်လွဲကိုရဲလို့ထင်လား။ဘာပြောရဲဘာ။ तू အခုနောက်မွေကဘာလို့ပြောချင်တာလဲကျွန်တော်နားမလည်ဘူး။ပြီးတော့ဇနားရှိတိုင်းပြောင်းလဲလို့ရတဲ့မွေဆိုတာကပုံမြင်တွေထဲမှာပဲရှိတာမဟုတ်လား။ကဲဇနားရှိတိုင်းပြောင်းလဲလို့ရတဲ့မွေတွေမွေမော်ရီအကြောင်းကအမှန်တကယ်ပဲပုံမြင်တဲမှာပဲရှိတာမဟုတ်ဘူးဒါရီကတကယ်တည်ရှိခဲ့တယ်အခုနောက်မွေမကကျွန်တော်ရဲ့အရှိမသူ့ရဲ့ပုံစံကိုတော့မပြောင်းလဲခဲ့ဘူးသူကဆန္ဒရှိတိုင်းပြောင်းလဲလို့ရတဲ့မွေတကောင်ဆိုတာကိုကျွန်တော်ကဘယ်လိုယုံရမှာလဲသူကပုံမှန်တိုင်းဆိုရင်တော့သူ့ကိုယ်သူလူပုံစံအတိုင်းတာမန်လေးပြောင်းလဲလို့မရဘူးလေသူ့ရဲ့မွေကြောက်တောင်းကိုတရယောက်ကခိုးယူသွားခဲ့တယ်ဟုတ်လားဒါနဲ့သူ့ရဲ့မွေကြောက်တောင်းကိုဘယ်သူကခိုးယူသွားခဲ့တာလဲဘာလို့ခိုးယူသွားခဲ့တာလဲမင်းကတကယ်ကိုခလေးလေးပဲဘာတစ်ခုမှလည်းမသိပါလားပြောတော့မွေရီအကြောင်းအားလုံးသိတယ်ဆို
มวยเจ้าดงสระกาลก็จีมาสวนอัธยาศมวยเจ้าดงไปเมื่อมวยเจ้าดงชี้เนาะอย่าอาลงกูเลือดยาตัวเลยเลือดมีอะไรอย่าบ้ามาไม่ชีรบุสมัยเรื่องสวนด้วยเนี่ยสมัยเรื่องอุตสาหกรรมอะไรกูเลยจ้างลุยอะไรตัวเองเสียตะเคียนจีก็ตุสิกาเนี่ยบีโร่มวยเจ้าดงกูลุยอยู่ไรเดลี่แต่ส่วนตัวคู่เบลยาวเนี่ยเลยนั่งงานจ้ามาเลยมวยเจ้าดงกูตัวก็ต้องผิวบีโร่ยังกูฉันตาตัวเกล้าจะขาไปต้องผิวยาวเนี่ยคู่ส่วนเนาะเสียว่าเสียงตะคู่ก
nai ne. Tapi memang mui jauh dongko ya tua mana. Tapi memang jono ari mui jauh dongko belu yang lu lu yang mana. Biro ari mui jauh dongko aku pemasih ni le. Ari mui jauh dongko le ngai siapa tak kenci si kane biro beko biar tua mana tibu. Ara aku lay sama apa me. Ari teh aje me mui siapa dia apa apa me. Kala mana nui. Tu semua rego demi orang lu lezat ame. Ari kaca rama me mui jauh dongko ne pada biro ati si ti tua mana. Bishal gale. มวยเสียจีพี่เอเลสการีอาลงกุยองจีตัวเก็บบีดอแล้วขันไล่ไปดีแนวมาโรมวยเสียจีพี่เอเลสการีจ่ายไปตัวก็ลาบอมยาสว่าเจ้าการามันจานวีโก้เตียวซีบูเน่เขี่ยไปจากก็เลยไปถึงมาไม่ตีอังโลตัวเตียวเน่เขี่ยบ้าจะเข้ามาโรมวยเสียจีก็ยังก็ใส่เปลี่ยนเน่มวยอเมจะกังก็ติดยันเน่บิชาลีแล้วก็เป่าขันไล่ไปแต่แม้บิชาลก็รับบ้ามาพี่มาตัวเขี่ยบ้าบูบิชาลก็รังกันเลยจากก็จุ่ยเกียร์เอเชียมาอาเต้เน่เขี่ยไป ที่ยังได้เป็นการอย่างกูเชื่อตัวเขี่ยบ้าบีมวยเสียจีกูยินเนี่ยการมันจะหน่วยเจสุเรจ้าตัวกูส่วนหนึ่งมวยเสียเดียวพี่ตัวเขี่ยบ้าบีวิชาลีเอจังก็รักคุณจะคุยชีบาร์เออร์ก็รักมวยเจ้าต้องกูชูบ้าที่จังก็รักมวยเสียจีกูรันพี่เขี่ยบ้าตัวกูรันเลยมวยเจ้าต้องกูไล่ชานี่เขี่ยบ้าเลยแต่ยามารอวิชาลีเอ็มอ่ะกูมิงลาสังกูคงพี่บาร์เอที่นี่กูตัวจะน้องจอยวันตาเลยแกตัวสั่งบอกว่าลงเกเรต้องน่าเราเทียบไปเรื่อยเช้าตัวนี้แม
seni barai semua. Hari itu abe jenol lau ni dah. Jadi aku dalam dalam cuma lau barai mengkali aku bega ni satu dua gila le. Tapi biar a jenol ini juga yang cora abe. Oh tu yang mereka le ne nali. Ne naga angai bama bama kau nak pun a. Malu ni asal dia kau dia dua jam ni tak dua gila bina maro si dua gila abe. Kau barai kau nak bo. Jadi malu ye ni apa bulu le. Jenol le seni barai jenol mita suka ni jauh jauh lai barai mai ye. ตอนนั้นจ่าเรทีวิชาลก็เลยมุ่ยเจ้าตรงกูชาบูจ้าเจ้าเทมาตัวนี้นี่เขียบารีที่เจ้าจุ่มมาฟิกรามก็เลยเนน่าสุดเลยเมนคลีเจ้ากูจุ่มบิดบ่เจ้าตัวเขียบารีอากูตรงนี้อ๋อส่งแล้วเธอเขียบารีพิมลาก็เลยเอามาจุ่มมาเตลี่ยาวลาเรจุ่มเบียวชวนี่เขียบารีเนน่าก็เลยยังเอาเงาเนี่ยเมนคลีเจ้าป้าตัวก็เอาน้ำจ้าเวนุยเกาลงกูเตช่าทันยัวเขียบารีอยากเอาเสียงพี่นี่เขียบไม่เจียมารอมาพี่จ่าเลยมีเยาวรีชาเนียเลยโอ้มาหอบบับบู
suraku ngati ya no mui mai. Oh, dah so ini yang ngapale suraku ti tua bibo. Jadi ramu mai nganingu sabi cuy lagi ya mabe ngapale suraku ti tua kira be. Ngaya ku kat ke jangan ku cuita lono tu kata melu tadi bahama mati bu. Nih em jalan gue ku cila jane ngapale suraku ngati tua lah. Nega yang sanglu ya ramu mai dekang be. Dah so ini nih. Suami orang tahu tak mai boleh. Ngaya mui ku mian so ngasi ku pian beli ba. Oh, ini ni ngai la teh mati lagi me. Oh, lauji lagi. Bishal gal le mesti ada apa pihak yang le tua kebiri. Oh, ni naga gal le tu gua tak kayu jua sendiri pape. Di sini mah pelan le. Fikram no ni aus tu yang la kejabi me. Ni aus long paman nama le naim sini kejabari. Ni naga dari alang gal pape jale me ya mui cakap hou la. Cuma thalai sambar fikram ye siapa ni gua le cibau. Tu gua mesti ada apa. Cuma si mah mui cakap dong pihak le yau sini bi surah gua tu ti tua le sini mah. Cuma gua yuyu tata tak kayu lumi aro. Cuma ye mui gua kau tua ke. Tuga seni sura gua ti tua lo, cuma mana ni anjaku bercanor eh, cuma seni leca kere sura gale rajang be. Tapi soye ane ini bega, mengau tisa pau kera be. Mahal babu, aman dek tisa pau kera gatu. Cuma gua yo seno alung gua yo tua tisa pau kera. Tu bawa masa long ni kera mahal bu. Karena aman jangan yopan ni kera video mui jauh dong gua be laisha ni kera. Video cuma rolam yo, biar mereka mui re telaisha ni gua tu lai video kapi ni kera. Seno aku biar lai ba. Cuma ya mui gua belum so, cuma biar be lai mahal lewa lo, cuma som so ni lo. Pagi sana, ngaya gogo mea cincau ni arah le. Tadi si dia soino ngau labi jen sain lai sama. Di lobi lai dia cima, nenaga Vishal ko tak kay kebari. Vishal ko le tu maga kau ne piang le, ku kan kebari. Cina do jari ti ne oslong dia ko dia tak kay ne kejabari. Di bangsa dia solosino, nenaga le Vishal ko naima mahu jawabu dah jang tu ma piang lai bari. Nia mui jodong ko lo jenam la, kau bi sulai mui jodong ya suan ko ti ne beni cilai.
ในเช้ามาเนน่าก็มีลมพัดไล่จานเนี่ยมวยเจ้าดงยาวชีลาเขวารีมวยเจ้าดงเนี่ยก็เนี่ยวิโรมีเรื่องมีอาจีทว่าลาวิโรวิชาลน่ากูยาวตัวเขวารีวิชาลก็ยังกูปูลล์ล์อ๋อเห็นเนี่ยก็มีน้ำมารอตุยเอียบากูหนุ่มพี่ไล่ไปเนน่าก็ไล่ชาเกเรเช้ามารอเอียเอามามีอุดลงตุยไล่ไปวิชาลก็มีโอโก้ตุยหมอส่วนตุยเนี่ยไปชาเขวารีอ่ะคุ้มเส้นเจ้าพูนไล่มหอรีเนาะเนี่ยงั้นละเจ้ากำลังเลือกเสียบุวิชาลก็เลยบ้ามาอยู่เชื่อใจน
မန်နန်တွေအကုန်လုံးကိုရုတ်သိမ်းပြီးတော့မြေအိုကိုဖွင့်ပေးလိုက်တဲ့အချိန်မှာတော့မွေတကောင်ထွက်လာခဲ့ပါတယ်။မွေကတော့နေနာကိုတပတ်ချခဲ့တဲ့အချိန်မှာရရှာလ်ကလည်းနေနာကိုလှပေးခဲ့ရပါတယ်။နေနာကလည်းသူ့ရဲ့မွေကြောက်တော့မွေယောက်ျားနဲ့အတူတူနေရာကနေထွက်သွားခဲ့ပါတယ်။ရရှာလ်ဘာမှမလုပ်နိုင်ခဲ့ပါဘူး။သူကတကယ်ပဲလက်လျှော့လိုက်ပြီလားလက်မလျှော့သေးဘူးလားဆိုတော့သူကလည်းဘယ်သူမှမသိပါဘူး။